မြန်မာနိုင်ငံကနေပြည်ပကိုတရားမဝင်သွားရောက်နေတဲ့သူအများအပြားရှိပြီးဒီလိုသွားရောက်ရာကနေ25,500ကျော်ငါးရောင်ခန့်ဟာအကြောင်းမျိုးမျိုးနဲ့တေဆုံးနေတယ်လို့2020ခုနှစ်လူကုန်ကူးမှုတိုက်ဖျက်ရေးတပ်ပတ်လည်စီရင်ခံစားရသိရပါတယ်မြန်မာနိုင်ငံရဲ့လူကုန်ကူးမှုဖြစ်ပေါ်ရတဲ့အကြောင်းရင်းတွေအနေနဲ့အကြီးမားဆုံးဖြစ်တဲ့ပြည်ပကိုတရားမဝင်သွားရောက်မှုကိုဖြေရှင်းဆောင်ရွက်နေပြီမဲ့လက်ရှ
ခဲ့ပါတယ်။ဒီလိုသွားရောက်တဲ့အနက်နှစ်စဉ်လူဦးရေ4000ကနေ5000ခန့်ဟာအကြောင်းအမျိုးမျိုးကြောင့်သေဆုံးမှုတွေရှိနေတဲ့အတွက်ဒီကိစ္စရဲ့အတွက်အလေးထားဖြေရှင်းဖို့လိုအပ်နေတယ်လို့အစိုးရခန့်စာမှာဖော်ပြခဲ့ပါတယ်။ပြပကိုတရားမဝင်သွားရောက်အလုပ်လုပ်ကင်နေသူတွေအပါအဝင်ပြပရောက်နိုင်ငံသားတွေကိုကောက်ွယ်ဆောက်ရှောက်မှုတိုးတက်မှုတွေရှိလာခဲ့ပေမဲ့အားကိုးရမယ့်ခန်းစားနေရသူတွေလည်းအများပြားကြန့်ရှိနေဆဲဖြစ်တယ်လို့သိရပါဗျ။ပြည်တွင်းမှာလူကုန်ကူးခံရသူတွေကိုပြန်လည်လက်ခံတာပြန်လည်ထူထောင်မှုလုပ်ငန်းတွေကိုဆောင်ရွက်တာတွေအတွက်လုပ်ငန်းရှင်မုံငွေတည်သက်မရှိတာကြောင့်အခက်အခဲတွေရှိနေပြီးပြန်လည်ထူထောင်ရေးဆိုင်ရာအထောက်အပံ့တွေမှာအကန့်အသတ်ရှိနေတယ်လို့အစိုးရခန်းစားမှဖော်ပြခဲ့ပါဗျ။ဒါအပြင်လူကုန်ကူးခံရသူတွေဟာတရုတ်နိုင်ငံ၊ထိုင်းနိုင်ငံတွေကိုပြန်လည်သွားရောက်မှုကြောင့်ထိရောက်တဲ့ပြန်လည်ပေါင်းစည်းရေးဆိုင်ရာအထောက်အပံ့တွေပေးဖို့အလုပ်ကိုင်အခွင့်အလမ်းတွေရရှိစေဖို့လိုအပ်တယ်လို့လည်းသိရပါဗျ။အခုနှစ်အစပိုင်းကနေဇွန်လအထိ6လတာကာလအတွင်းလူကုန်ကူးခံရသူ200ကျော်ရှိခဲ့ပြီးအဲ့ဒီအနက်တရုတ်နိုင်ငံကိုလူကုန်ကူးခံရသူဟာ39ဦးအထိရှိခဲ့ကထိုင်းနိုင်ငံကို12ဦး၊မလေးရှားနိုင်ငံကို2ဦးလူကုန်ကူးခံခဲ့ရတယ်လို့သိရပါဗျ။ပြီးခဲ့တဲ့2014ခုနှစ်အတွင်းကတော့လူကုန်ကူးမှုစုစုပေါင်း124ဦးရှိခဲ့ကတရုတ်နိုင်ငံကိုအများဆုံးလူကုန်ကူးခံခဲ့ရတယ်လို့ဆိုပါတယ်။ပြည်တွင်းမှာပဲလူကုန်ကူးခံခဲ့ရမှုကဒုတိယအများဆုံးရှိနေပြီးထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံတွေကိုလည်းလူကုန်ကူးခံခဲ့ရတယ်လို့သိရပါတယ်။